တဲ့လူတွေဆိုရင်တော့ဒီမှာ plan ကြီးပေါ်နေတယ်သင်ကြီးကကဲတော့ကလာကျန်နေရတယ်အတူမှာမဟုတ်နော်ပြောင်းလဲပြောင်းလဲဒါတော့တော့ကဲတာမပြောဘူးအဲ့တော့တက္ကလာမှာအခုလက်ရှိ model စပြီးဟိုကလုပ်ပြီးဆိုတာ ਨੇ ဒူပါတွေလုပ်ဖို့လို့ရုပ်လူတွေကတော့များသောအားဖြင့်တော့တက္ကလာမှာဒီအခုလက်ရှိ B မြင် B နေဆွဲတဲ့ column မြင် column နေဆွဲရှာတဲ့နေရာတွေချလို့လုပ်တယ်အဲ့ဒါမလုပ်ရင်အခုနောက်ပိုင်းကတော့တောင်းသားတွေများသောအားဖြင့်အဲ့ဒီဟာတွေဟိုလိုအပ်ချက်တွေရှိတော့ဒီကောင်တွေမလုပ်လိုက်တော့ဆိုတော့အခုလက်ရှိဒီဟိုဟာနဲ့ပတ်သက်တဲ့tablet မှာဒီကြီးလိုက်လို့ရှိနေတယ်ဒီမှာပေါ့ဒီပါရဲ့ကုမ္ပဏီသူ့ client ရဲ့ contract ကဘယ်သူ model ကဘယ်လိုဆွဲမယ် contract number ဒါမျိုးတွေဒီ information တွေလို့ပါလို့ဒီထည့်ဖို့လို့ဒီထဲမှာအဲ့တော့ file ရဲ့နေမှာစဉ်းလို့ဒီမှာ project property အဲ့တော့ဒီထဲဒါက 21.1 စိုင်လို့2019လို့နောက်ပိုင်း2019မှာကြာလို့ရှိရင်ပို့ပြီးတော့ data သူရဲ့မြင်ရတဲ့ပုံစံပေါ့ပုံစံနဲ့ပုံစံမျိုးမဟုတ်ဘူးဒီချက်လက်တွေပို့ဆောင်ပါပို့ပြီးတော့များတာပို့ထည့်လို့ရတယ်ဟိုဒီမှာတော့ဘာပဲထည့်လို့ရအောင် project name အရေးကြီးတဲ့ဟာတွေပေါ့ဒါတွေလည်းအရေးကြီးတာ project name project လုပ်ပြီဆိုတဲ့ project name ရှိရဆက်ဆက်တောင်း project name နဲ့တောင်းပါဟေး project name နောက်တစ်ခုက project ကိုစောင့်မယ် data data တော့ဘယ်လိုလဲ construction company data စောင့်ပါလို့ပေါ့နောက်ပြီးဒီ project ရဲ့ client data ကပိုင်ရှင်မဟုတ်ဘူးကိုယ်ကိုစောင့်ကိုတိုက်ဖို့ယူအဲ့လိုမဟုတ်ဘူး project ကအလုပ်လုပ်တဲ့ဟာဟို၆ပြားတစ်ပိုင်း project ကိုလုပ်တာကိုတက္ကလာနဲ့ထည့်တာမဟုတ်ဘူးတက္ကလာကိုသုံးနေဆိုရရင်ငွေရမှာတက္ကလာကြီး software ရေးကြီးရေးကြီးတဲ့အတွက်ကြောင့် company က software ကဝယ်ရတာပတ်စံအများကြီးရပတ်စံအများကြီးပြရတဲ့အတွက်ကြောင့်၆ပြားတစ်ပိုင်း project မလိုက်ဘူးတက္ကလာပိုင်နဲ့ company ရဟိုအနေနဲ့ဒေါ်လာအသိငင်းတိုင်းအောင်ရှိတဲ့ project တိုင်းငင်းတိုင်းအောင်ရှိတဲ့ project တွေပဲလိုက်တာအဲ့တော့ဒီ client ကအချိကိုရှိရ client owner ပေါ့နော်အဲ့မှာဒီ owner client ကိုယ့်ရဲ့ဟိုလုပ်ရှင်ကိုယ်လာပြီးတော့အတက်ဒီကွာပုံကြီးရှိကိုယ်ကဦးနေရှိတက်ကလာဘိုင်းနေလို့ကြောင့်ဟိုကပါတယ် structure plan ပေါ့နော်ဒီဒီနေ့လုပ်ခဲ့တဲ့ company ပေါ့နော်ဟိုတခါရောက်ရင်ဒီဒီနေ့ construction လုပ်ခဲ့တဲ့ company နဲ့ဒီလိုဒီဇိုင်းကုန်ပြီနဲ့နှစ်ခုကဒီလိုပေါင်းနေတာရှိတယ်။အဲ့ဒါတော့ပိုကြီးရအောင်နော်။ engineering ဒီဇိုင်းနဲ့လုပ်နိုင်တယ်။ construction နဲ့လုပ်နိုင်တယ်။တို့ကြတော့ construction နဲ့တည်တယ်။တို့ကြတော့ design ဒီဇိုင်းနဲ့ဟိုဒီဒီတည်တယ်လို့ construction ပြီးတော့မှ design family တွေတို့ရတယ်။ဟုတ်ပြီ။ဒီမှာလုပ်ရင်တို့ပါပြီ။ client နဲ့ချိန်ပြ။နောက်တစ်ခုက project လုပ်မယ် project ရဲ့ location address ပေါ့။အဲ့ဒါတော့ဒီကြီးကောင်းပါလို့တို့ဟိုကောင်နေမှာကြတော့ပို့ပြီးတော့ဟုတ်ဒီရောင်းကတီးတန့်လုပ်တဲ့ပုံလို့20မောမောပါမှာဟို twin main connect လို့ပေါ့နဲ့ချိန်ပြီးဆိုလို့ရှိရင်အဲ့ကောင်ကြီးကဘာပါလို့လို့ရအောင်ဆိုတော့ပါပါတော့နော်မော်လေဟိုအစားဆုံးဆွဲရင်အချိန်မပြီးဘူးဆိုတော့သဘောပေါက်ပြီနော်ရောကြရင်အများကြီးလို့သဘောပေါက်နော်ကိုယ့်အပေါ်မှာကြည့်ဆွဲတာနော်အဲ့တော့အခုလည်းဝင်လာနော်ဒီမှာအဲ့မှာပါကြည့်တော့တော့ဘုထည့်မဲ့လုံးလုံးမဲ့အာ create 3D model sketch ကြောက်ဦးလို့နော် sketch ကိုပဲကုန်ပြီးရပါတယ်အဲ့ဒါပေါ့ဘူကဲလို့ကတော့ပါရမှာကိုယ်ရဲ့စကကြလို့ပြောတာ။အခုကြည့်ရပါမယ်။နောက်ပိုင်းဒီကောင်ကပါစေလူလေးကြတယ်ကောင်။ပေါ့ဒီဆွေးမနေတော့ကြည့်တယ်ကောင်ဝယ်လိုက်တယ်။ဒါကပါလို့ဒီ premier sketch ဖြစ်သွားတယ်။အဲ့တော့ဆိုလိုချင်တာ RP ဘိုင်းကိုလုပ်မယ်ဆိုရင်က sketch မှာလုပ်မယ်။ RP model
တီမော်ဒယ်နဲ့ပါထွက်လာပါအာတီဟိုဟာအာတီမော်ဒယ်အာကီဒီဒီနဲ့အာတီမော်ဒယ်ထွက်လာ concept မော်ဒယ်ထွက်လာထွက်လာပြီးဒီကောင်းပါလိမ့် sketch ရဲ့ထဲမှာနေမယ်ဆာမော်ဒယ်သဘောကြည့်ရအောင်လို့အဟာ sketch ရဲ့ပုံစံအကုန်လုံးဒီ sketch ရဲ့ပုံစံဆလို့တော့ဒါဟာ sketch နဲ့အာကီနဲ့တို့တကလာနဲ့ပေါင်းလို့ဆိုရင်အဲ့ဒါ trim mode နဲ့ပိုင်းယူသွားတဲ့လေ့လာတဲ့ခါကျရင်တွေ့အကင်းရဲ့ဆွဲတာနဲ့ကန့်လန့်နေတဲ့အရာလုပ်နေနေရာကြီးအဲဒါကြောင့်လို့ရှိရင်တို့ဒီကောင်းလေးပေါင်းပြီးလုပ်ရတာရှိနောက်တစ်ခုကအဲ့မှာခေါဏတော်ပြောတဲ့ address ဆိုလိုနေရာမျိုးမှာဒီကောင်းကျတော့ address ရင်းမဟုတ်မင်းတို့မင်းရဲ့ project location ကိုဘာနဲ့ဘာချိန်လိုက်လို့တော့มีโปรเจกต์อ่ะประมาณนี้อ่ะโลเคชั่นอ่ะถ้าว่าเราคนน่ะเราကိုလုံးမဲ့ project location နေရာကိုပို့ပြီးအဲ့ဒီနေရာစအတိအကျဒီကောင်ကို map မှာတော့ကတန်းနေပါတော့ရောက်နော်ခု project location ကဘယ်မှာရှိရအောင်ဒီမှာတီလဝါမှာဘယ်ဘလော့မှာလုပ်မှာဘယ်နေရာမှာလုပ်မှာဒီနေရာမှာလုပ်မှာဒီဘလော့မှာလုပ်မှာအဲ့ location နေရာစာပါလို့ရှင်ဒီမှာ information ကိုသူကအပေါ် attach လုပ်ရပြီ project ကတို့ cloud နဲ့လုပ်တဲ့ခါကျရင်အဲ့ဒါအားသာကြတယ် cloud နဲ့လုပ်တဲ့အကုန်ဖြည့်လို့ရနော်အဲ့တော့အခုလက်ရှိ project location နေရာအခု to-do list မှာတောင်းထည့်ထားတာစတဲ့ဒီလိုချိန်တာဟုတ်လို့နော်စတဲ့ဒီ project နဲ့ပတ်သက်တဲ့ information project နဲ့ပတ်သက်တဲ့ location တွေရနောက်ဘူးသူ့ရဲ့ project ownership ကဘယ်သူပိုင်လဲ producer ဘယ်နှယောက်ရှိရဲ့ဒါအခု project ကိုစမယ်နေ end date အဲ့ဒါတွေကပြောလို့ရှိရင်ဘယ်မှာထည့်ရလဲအဲ့ဒါတို့ project စပြီး create လုပ်ရဲ့ဒီ framework ကိုလည်းထဲမှာစ create လုပ်ရဲ့ project file စ create လုပ်ရဲ့ဒီမှာ information အကုန်အသုံးပြရအောင်တို့အခုလက်ရှိတက္ကလာထဲမှာလုပ်ရဲဆိုတော့ only for this project structure နဲ့ပတ်သက်တဲ့ဒီ project ဟာတက္ကလာဖိုင်ကြီးနဲ့ပတ်သက်တာလို့ပြောလို့ပုံမှန်ကတော့ဒီပါဒီ project တစ်ခုလုံးစာ
အာဒီယိုအမလီယိုစီးကျင်းများအကုန်လုံးပေါင်းမယ်ဆိုရင်လုပ်မယ်အကုန်လုံးလုပ်တော့မှာ integrate လုပ်ဒေးဆာဗာလေးနဲ့သွားအခုလက်ရှိတို့ဒီမှာဆိုရင် drawing project နံပါတ်တို့ပါတော့ဒီဘာတွေမှာuser define attribute ဆိုတာရှိတယ်။အဲ့မှာပြောနေတာ user define attribute ဆိုရင်ဒီမှာဒီ information တွေဘယ်လိုလောက်ဉာဏ်ဓာတ်ပါထက်တယ်ကိုမှာ geo coordinate ခုနကပြောတဲ့ဒီ project လုပ်နေနေရာ longitude ဘယ်လောက် latitude ဘယ်လောက်မှာလောက်နော် radian of second minute နေရာတွေအတိအကျဆိုတော့အဲ့ဒီ value တွေကဘယ်ရဲဆိုတော့ခုန map ပါပုံပေါ်တယ်။ဒီ elevation ဒီနာelevation တို့အောက်ဒီလိုခေါင်းစည်တဲ့0လို့တိုင်တာဒါ project ဒီ elevation elevation ကဒီမျက်နှာပြင်ဘလောက်မှာဘာသာလေဘလောက်မှာတော့မှာ elevation not the right angle ဘာလို့ what the not the right angle ဆိုမှာပဲ no အဲ့တော့ဘာလို့ angle လို့ပြောတာprojectလောက်တာဟုတ်တယ် project အတိုင်းကဒီလိုမျိုးကြီး is တကယ်ဒီရှိတဲ့အတိုင်း not မှာသွားတာမှာမဟုတ်လားဒါပေမဲ့ project လုပ်ရင်ကျတော့တို့ကလော်ရန်လို့ဒီလို is not ဒီလိုပဲပြရလေတကယ်ကျတော့သူက not ကနေပြီးတော့ဒီလိုဒါကပါလို့ရှိရင် project not pn တကယ်တဝဲရှိတဲ့ not ကဟုတ်တယ်ပေါ့ဒါ true not တကယ်အရှိတိုင်းရှိတဲ့သဘာဝတိုင်းရှိတဲ့ true notတန်လိုက်အမြောင်သွားတဲ့ true note အဲ့တော့ဒီကောင်းရဲ့ angle ကဘာရှိလဲဒါဟုတ်ကညို drawing တွေမှာ angle တွေနဲ့ဒီလိုလေးပြရမှာမဟုတ်လားဟာဘာလို့ဒီရတော့ angle လေးတွေအဲ့တော့အဲ့ဒီဟာ angle ကဘယ်လောက်လဲเนาะတိုင်းရင်ဟာသူကဒီလိုအဲ angle လေးကိုသူကဒီ note ကလည်းဘယ်လောက် angle ဒီဘက်ကောင်ဆိုလည်းဘယ်လောက် angle ပေါ့လားဒါပေါ့ပါလေအဲ့တော့ project note နဲ့ true note နဲ့ကတခါကျရင် project ကြီးကခုနကတော့လိုမျိုးပေါ့တို့မှာလို့ဒီလိုစောက်ရတဲ့ project တကယ် true note နဲ့သွားရင်မိဘလို့သွားတော့ဟုတ်တယ်အဲ့တော့ဆွဲတဲ့အခါကျတော့ရှင်ဒီလိုစောက်စောက်လို့ပြောတာဆွဲမှာပါလားသူ့အတိုင်းပြီအဲ့တော့ project တော့ true note ဒီလိုပြန်ပြီးတော့ interview မှာလည်းရှိရအောင်เนาะအဲ့တော့အဲ့ဒီခါတွေလုတ်အဲ့ဒီ information တွေဓာတ်တွေရစာဒီမှာလိုက်ရောဒီလေးကြိုက်ခဲ့เนาะ company setting company ရဲ့ logo standard paint specificationC project ဖြစ်တဲ့ C ပဲဖြစ်ဖြစ်ဒီဟိုပဲဖြစ်ဖြစ်ဒါမှ C မှာတော့ဒါဘာလို့လို့လို့ပိတ်တော့လို့လဲ။ကျွန်တော်ဘီဂျွန်မင်ပိတ်လို့ဘာလို့ညာပိတ်။အဲ့ prime code ကြီး code တင်နေတဲ့ဟာလေ။အဲ့တော့ဒီတိုင်းအကျန်းတဲ့ user တွေဆက်ရုံကသွားနှင်းလို့ချလို့မမရတာ။နော်။ server နဲ့လုပ်တဲ့ဟာတွေလုံးဝမှာရှိတယ်။အဲ့တော့ paint sand နဲ့ code ဆိုတာရှိရအောင်။အဲ့မှာ main ဘာ code ဘာ sand နဲ့လုပ်ရအောင်။အဲ့စိတ်တုတ်တာဆိုသူ့မှာ sand နဲ့ရှိတယ်။ company မှာရှိရင် company sand နဲ့ code ပါ။ company ကသူ့ကိုယ်ပိုင်ရှိရင်ဒီစနေဆိုင်ရတော့နော်အဲ့တော့ status factory location ကြီးဆက်ရုံကလေး data box မင်းပစ္စည်းကြီးဝယ်သုံးလို့ရမှာမဟုတ်ဘူးဆက်ရုံမှာ factory လေးတော့အဲ့ဆက်ရုံမှာမင်းနှမကနေပြီးမင်းသွားပြီးမှာပါလား MEC ကနေပြီးမှာပါလားဆက်ရုံကတောင်ရှိရတော့ဘူးဘယ်သူကတောင်ဝန်ခံမှာလဲချက်ပါအဲ့တော့ဘသူကစစ်စေးမှာ
အဆက်ယုံမှာလုပ်တဲ့အခါကျရင် supervisor ပဲကောင်းတော့ချက်တဲ့ဘာတွေလုပ်မှာ ICA sport ကတော့ရောရောဆယ်တော့မပြောသေးဘူးဒါအပြင်နဲ့ချိန်တဲ့ပိုင်းတော့ industry foundation class ပါအဲ့ဒီပိုင်းဆိုတော့အဲ့လိုမျိုး information တွေဒီလာလောက်ရတယ်ပြန်နောက်ပြန်မပြီးသေးဘူးသူဘာလောက်အောင်လို့ဆိုတော့ခုလက်ရှိဒီမှာ grid line ကြီး grid information တွေထည့်ရအောင်အဲ့တော့ထည့်ရမယ်ဆိုလို့ရှင်ဒီမှာဆိုရင် AB 1 2 3 4ဟုတ်လားအဲ့တော့ဒါကပါလို့ရှင်ဂျိုဒီ line x တိုင်းပေါ့မယ်ဒီကောင်က y နဲ့ပေါ့ခုလောဆိုဒီကောင်ကတော့ဘာ not ညာ not ဒီဘာလည်းမပေါ်ဘူးဒီတိုင်းပဲသွားမယ်ဒီပြန် h ပြန် y a1 ကိုလို့ပါလို့ရှင်0ကိုမှ0ထားလိုက်ရင် grade location လေးပါအဲ့တော့ဘယ်မှာ grade အဲ့ဒါက grade အကြောင်းဒီကချင်းပြန် preliminary lesson ထဲမှာ training grade အကြောင်းပြောထားအဲ့ဒါတော့အဆုံးဆုံးပဲခုပြောတယ်သင်နေနဲ့ပြောတာဘယ်လုံးမှမဆုံးဘူးဒါဆိုတီးတန့်ပြောတာဟိုက grade grade အကြောင်းအဲ့မှာသွားကြည့်အဲ့တော့ coordinate ကြီးဒီမှာစပြီးတော့အဲ့တော့ x အတိုင်းကတိုင်းဘယ်လောက်သွားတော့6000ဟုတ်လားအဲ့တော့0,0ကနေဆိုတော့ဒါ0နေရဆိုတော့6000မနက်ဘူးလို့6000မနက်ဘူးလေသုံးဖို့အဲ့တော့0,6000ဒီလိုရိုက်တယ်မလားဒါပေမဲ့ဘယ်လိုပဲရိုက်ရဲ့သူကအကလားအဲ့လိုတူနေမှာလို့ပြီးတော့3ကြပဲ3ချအဲ့တော့ဆိုလိုချင်တာ 3B ပေါ့6000နဲ့နေရာ 3B သွားမှာအတွေ့ဘန်3ဒီလိုသွားမှာအဝီ1ရကြတော့1ရကြတော့ဘယ်လောက်သွားမှာဒါကြီးခဏပြေးလိုက်ပါ1ရကြတော့အခုဒီမှာ A နဲ့ B နဲ့ပဲရှိတော့တို့ကဈားရက်အကောင့်မလုပ်တော့ဘူးအောက်စီ9500ဒါပဲသွားလိုက်တော့သူ့ရဲ့ level ဟွာသွားလိုက်ပါ activity မှာတင်မယ်ဒါတော့0ပေါ့ဇက်ကကြတော့ဒါလေးကဒီပေးလေးဆိုတော့ပြတိုက်တာတက်လို့ရတယ်။ကိုယ်ထဲမှာပြောတာလေ FFL လို့တက်တယ်။
ဟိုကဒီမှာအပက်လဲလို့မလားဟိုကြီးအဲလို့ပြောမှာရတာရတယ်အားကြီးတယ်နော်ဒါမှမဟုတ်ရှင်တို့ဒီမှာ0လို့တမ်းမှာအခုလက်ရှိဒီမှာတော့ဒေါ်ရံလို့တို့ဒီကောင်းရင်ဇက်ကဟာလေး copy ဘူးလိုက်မယ်ပြီးတော့မှဒီမှာလာပြီးရောအပေါင်းသုံးတော့နေရ6တော့မှာ origin က0ကောင်မှာ0ကောင်မှာ0ကနေစာ left right ဒါလေးကပါလို့ဆိုရင် line နေအဲ့ဒီဘေဘက်ကိုထွက်နေတာဒီကောင်2000ညာဘက်ကိုထွက်มาလဲ2000ပြီးရင်အပေါ်အောက်ပေါ့ဒါ line extension ဘယ်လောက်ထွက်မှာကြွားတယ်ဒါတော့ထားပါ2000လို့2000လောက်ကိုရပြီးရင်တို့အဲ့မှာ create လုပ်มาလား modify လုပ်มาဒီ body နဲ့ create တယ် modify body နဲ့ modify ရှိပြီးသားမလားဒါခရီးတစ်ခုကရှိပြီးသားရှိပြီးသားဆိုနောက်တစ်ခုထပ်ပြီး create လုပ်လိုက်ပြီးနောက်တစ်ခုကျလို့ဒေါင်းဆိုပြီးကျလို့ထွက်လာပါဟောခုကတော့ဘာလုပ်မှာ modify လုပ်မှာရှိပြီးသား body နဲ့ကိုပြင်ပါလား modify လုပ်မှာ yes ဟုတ်ဒါမှပြင်ပါအဲ့မှာတစ်ခုရေးကြည့်တာတက္ကလာမှာအလုပ်လုပ်တဲ့လူတိုင်းလုပ်တဲ့လုပ်မယ်နာမည်အသေးပဲကြည့်တာကမှအဲ့တော့ဒီမှာဘောက်ထပ်ခုရှိဒါချီတာပြီးသားလေကြာခုကတကောင်းပါလေအစ်မတန်းနဲ့မဟုတ် project create ဆိုမှတော့ key ကို create key မှာအဲ့ဒါလေးကစာနာမည်ပြီးဟိုဒီလိုမျိုးဒီမှာဆိုတာ create project create c project create d project create b project create eလူရရပါလို့သူကသူမှတ်အောင်ဒီစီပတ်နေမှာဒီမှာရောက်လာအဲ့တော့ဒီ information เนี่ยပြီးရင်ချက်ချင်းပဲမပြီးတော့ဘူး attribute တွေမှာသွားကြည့်အဲ့ဒီ tagla model တွေကသူကပါလို့ဒီမှာသူ့ open model folder နေနဲ့ဖွင့်လိုက် model folder ထဲမှာအားရရှိအဲ့ဒါ model ကြီးပဲဒါ tagla model ရဲ့ model ဆိုတာဘာမှအခုတည်းနှစ်ခုတည်းနဲ့သွားပြောလို့များအဲ့ဒါလေအကုန်ပေါင်းမှတက္ကလာဆိုပြီးပြတာ model ဆိုပြီးပြတာတို့ရဲ့ project ဖြစ်တာပေါ့အဲ့တော့အရေးကြီးတဲ့ file တွေကဘယ်ထဲမှာသွားလို့လဲ attribute folder ထဲမှာသွားပြီခဏတော့ save လုပ်ရအောင် project create ဟိုနေရာနော်အဲ့တော့ဒီမှာကကြည်ပြီး click လိုက်ပါတော့ဒီလိုကြီးလိုက်ဟောဒီလိုကြီးလိုက်တဲ့ဒီကောင်ကကျန်ရှင်းပါပါလေ။ဟောငါလိုပြီးလိုက်။ find c လို့လိုက်။ဘုကထဲမှာလာပြင်လိုက်တော့ model ရဲ့။အဲ့တော့ဒီကောဒီကောင်ကို project grade a ဆိုရဲကော။ဒါဟို folder ထဲမှာရှိရဲကော။လုတ်ပေါ်လိုက်။ပြီးရင်လို့ modify လုပ်လိုက်။ yes ။ဘာတက်တော့လာ။နောက်တဲ့6000 grade ကိုတက်လာ။ဟုတ်တာဟောတို့ဒီမှာ4လို့ပြောလိုက်တော့။4လို့ပြောတဲ့6000နဲ့1 2 3 4 4ခုရှိပါလား။အဲ့တော့ဒီကောင်ကိုတန်းကြီးချိန်ပြီးဒီကောင်ကိုမှစပြန်လုပ်ပါ5လို့ modify yes ဒါပါစီ8အပေါ်မှာရှိတဲ့ဘောက်ပါလေးအစအဲ့ကောင်လေးစသေးတာတီးသေးလို့ဒီကောင်လေးကစမှတ်ပြီးဒီကောင်လေးကို KYE ရအတိုင်းအောင်လို့ဆွဲတဲ့အားပါညာ recording လုပ်တာပြီးတော့ပေါ့ကိုပြန်ကြည့်ပြန်ဆွဲလို့နောက်ပြီးရင်မပြီးသေးဘူးဒီကောင်တွေဘာလို့လို့လို့ဆိုတော့ information တွေထည့် information တွေထည့်မယ်ဆိုအခုလက်ရှိ column နဲ့ပတ်သက်တဲ့ဟာဆို column က column type နဲ့ဦးကြည့်မမတော့မကြည့်ဘူးနှစ်မျိုးပါတယ်ပါတယ်အရှိရ300နဲ့အရှိရ300နဲ့အရှိ240 okay အဲ့တော့တို့ကဒီလိုလုပ်လိုက်မယ် AC 300ကိုတို့က C1 လို့ပြီးလိုက် AC 240ကို C2 လို့ပြီးလိုက်တကယ်တမ်းတော့ဒါကတို့ကတော့ပြီးနေရနော် project တကယ်လုပ်ရင်ကြတော့အဲ့ကောင်တွေကဆရာနဲ့ကွက်တိနဲ့လာခု C1 ကိုတို့ကဘာလို့ပြင်ရှင် AC 300 C2 ကိုကြတော့ AC 240ဒီလိုပြီးလိုက်အဲ့စသော်ယူဆိုတဲ့အလို့ဒီမှာ column ကြီးစတဲ့ရတယ်ဒီ column ဒီ column ထည့်မယ်ထည့်ရင်မှာ prefix ဘာညာဒါတွေထားအောင်နော်တော့လည်းတို့ name ကကြတော့ဘာလဲပြီးမယ်အကောင် C1 လို့ပြီး
profile ရှိတယ် profile ကို select တဲ့အနေနဲ့ပြင်ဆက်လက်တဲ့ UI ပါလို့ရှိရင်ဥပမာကျတော့ HEA လို့ပြောတာ HEA နောက်မှာ star လေးနဲ့ရိုက်ထည့်လိုက်ဒါဆိုလို့ရှိရင်အဲ့ဒါပေါက်လိုက်HEA ပါတယ်ဆိုတော့နာမည်ရှာတဲ့စနစ်က index ပုံစံအဲ့ဒါပြီးရင်သုံးတဲ့ချိန်ရန်ဟိုတက်ကူလေးသွားစာကြည့်တဲ့ရန်ဟိုတက်ကူကိုစာကြည့်တဲ့သွားစာအုပ်တွေရဲ့နာမည်ကိုလိုက်ရှာကြည့်အဲ့ဒါဆိုကြောက်ပါလေအဲ့ရှာတဲ့ပုံအဲ့ဆရာနဲ့အတူတူပဲဟုတ်ရောရှာတဲ့ပုံနဲ့အတူတူပဲ Google မှာ search လုပ်တဲ့စနစ်နဲ့အတူတူပဲ HEA နောက်ကတိုက်ကြရတာပဲဆိုလိုချင်တာတရားလည်းပြင်နေရလည်းပြင် star လို့ပြောလိုက်တယ်တိုက်ကြရနောက်ကတက်တာဘူးတို့ကဘယ်လောက်လဲ HEA 300အတက်လာမတို့ဒီမှာပါလို့ခါတယ်ပါတယ်ပါထွက်ပြီးလို့ခင် UK profile နဲ့ UK environment နဲ့ဝင်တဲ့အတွက်ကြောင့်သူ့ရဲ့ profile ကအတိအကျမှာထွက်တယ်300အခုက300သွားပါဦးတော့280ဒီမှာသူ့ကပါလို့ဒီ HE ဒီကောင်ကကြတော့သူ့ဝစ်တယ်သွား HE width က290 sorry height က290 width က300သူ့ရဲ့အဲ့မှာ web thickness လေးရှိဝက်သစ်နက်က S လေးပြတာဝက်ပြသစ်နက်က 8.5 ဖလန်းနဲ့ဝက်နဲ့ဆိုရင်အမြဲတမ်းဖလန်းကပူပြီးတော့သူ 40mm rounding radius ကိုတိကျတာနောက်သူက spectra ဘိုင်းတမားတွေနောက်ပိုင်းစင်ပြီးလို့သူကဒီမှာဘင်း weight ပါ unit လက် 88.3 နော်သူရဲ့ symbol လေးက G 88.3 ပါလေဝက်ဒီဝိတ်ဟုတ်တယ်လေ။ပါတန်လား။ပေါင်လား၊ကေဂျီလား။အကြီးပွဲကြီးဆိုတန်မဟုတ်တာလို့သိရတယ်။ဟမ်။ဟုတ်လား။ဒီကောင်ကမှသူကဒရန်နဲ့လာတော့ပြအောင်။ဒရန်ကဘာမှမဟုတ်ဘူး။ဟမ်။ပေါင်ပါပြီ။အဲဒီကောင်ကတော့လောလောဆယ်အမီမီဂျီတာနဲ့သွားတယ်။ MKS နဲ့သွားနေတာ။ SI နဲ့ unit ကိုသုံး MKS ဒီ FPS မဟုတ်ဒီလိုနေတာပေါင်းပါပြီးရဒါဝါနဲ့သွားမယ်ပေါ့ဒါဖီလက်မနဲ့သွားမှာပြောစေတို့အခုကမီလီမီတာနဲ့သွားတယ်အဲ့တော့ဒါကြီးကတော့ kg ပါမီတာတက်မီတာမှာရှိမယ် kg ရ 88.3 kg အဲ့တော့မင်းဒီ value ရပြီဆိုရင်မင်းပါပါတော့မင်း corner ရဲ့အမြင့်မဟုတ်ဘူးဒီပြီးတော့ဒီကောင်ရင် weight ချွတ်မလာဘူးလားတူတယ် weight ချွတ်လာရင်ပါတောင်းလို့ရပတ်စံတောင်းလို့ရတယ်အဲ့ဒါကြီးအတားအားလေးကလေးမလားဒီဟိုလောက်တာဒီ fabrication လောက်တာဟာညာအဲ့ဒါတွေက PG နဲ့အဲဝိညာဉ်တောင်းမှာဟာအဲ့တော့ QS လောက်တယ်ဆိုတာအဲ့ဒါဟာလေးတွက်တာနော် quality serving လောက်တာ quantity serving လောက်တယ်အဲ့တော့နောက်ဒီမှာ session module လဲဆို radius ဆို gyration နော် cross sectioning area ကိုပါတယ် formation နော်အဲ့တော့ဒီ formation တွေအကုန်လုံးပါနဲ့ဒီမှာထည့်လိုက် material ကဒီ project ကဟိုကသုံးမယ် S275GR နဲ့သုံးမယ်နော် S275GR သုံးမယ် finish finish ဆိုတာဘာလို့ဆိုရင်အဲ့ဒါဘာလို့လဲဆိုတော့တချို့ project ဒီမှာဒီဟိုတွေကိုတချို့ C corner နေဒီလုံးဝမတုတ်တာလည်းရှိတယ် carbonite မလုတ်တာရှိတယ်တချို့ကကျတော့ carbonite လုတ်တာရှိတယ်တန်ကြီးဟိုအောင်ပြအောင် carbonite ကြီးလုတ်တဲ့မှာတော့ဒီသူ့ရဲ့ finishing ပေါ့ paint coat လို့ခေါ်တယ်ဒီမှာဆိုတာသူ့ရဲ့ coat ကြီးအဲ့လို project မှာရှိတယ်။ဒါမှမဟုတ်လုံးဝမလုပ်ဘူးဆိုတဲ့အကြောင်းနဲ့ project ရှိတယ်။အဲ့လိုဆိုရင် finishing ကိုခုနကတော့ paint လိုအားမျိုးဆိုရင် paint ပါတော့။တချို့ကကျတော့ paint နဲ့တုံးမယ် carbonize လုပ်မယ်ပါလို့မယ်ညာလုပ်မယ်ဆိုတဲ့ information ပါအောင် finishing ကို finishing မှာသူကပုတ်ဖယ်နေတာ။အဲ့ဒါကကျတော့ project ပုံကြည့်မလိုက်တာဘူးလို့ပြောရအောင်။နော်။နောက်တစ်ခုက class class ဆိုတာဟိုလိုမျိုး class ဆို design code တွေပြောတာပေါ့။အဲ့ကြောင်ပြောတာ။နော်။အဲ့ကြောင်ပြောတာ။အဲ့တော့အဲ့ဒါတွေကိုသိကြည့်လို့ရှိရင်ဒီကောင်ရဲ့တက္ကလာနည်းပတ်တဲ့ guide board ကြီး guide board ဒီထဲမှာသွားချောင်တာအလွတ်တော့ဘူးမှမရအောင်ဒါပေမဲ့အများဆုံးပြသုံးနေကြလို့ဆိုတော့ဒီ1ဆိုတာ3ပေါ့2ဆိုလို့ရှင်တာအနည်းပေါ့သုံးနေကြလို့ဆိုတော့ပြီးတော့နောက်အခုလက်ရှိတော့2နဲ့ထား position လေးဘာတွေကအစားတစ်ခါလေးထည့်ထားခုနကတော့ C1 ဆိုရင်ဒီဘလောက်မြင်လဲ C1 ဆိုG
0 6000 ပါ0 ကဘာလို့ဆိုရင် bottom 1 တော့ 0 ပြ top က 6000 ပါအဲ့ဒါလည်းအခုလက်ရှိဒီကောင် column ကြီးကတစ်ခုတည်းဖြစ်နေတယ်နော်ဒါကြီးက column slide ကြီးပါလို့ကြာမြင်အဲ့ကောင်တစ်ခုပွဲတယ်ဟယ်လို column slide ပါတဲ့နေရာကြာရင်နှစ်ခုနာမည်ပုံစံပေးတာကွဲပြီးရနောက်တော့ပြင်အောက်က column ကောင်းတယ်ကအပေါ်နဲ့ပေါ်တယ်နေရာပါနေပါလိမ့်မယ်အောက်ဆိုင်တူတယ်ပါပဲပေါ်ပါဦးတိတိကနေပဲပေါ်ပါထူပဲပေါ်အပေါ်ရောက်နေပါပြီအပေါ်ရောက်နေကြီးနေတာသိပြီသိပါတော့ဒါသူ့ရဲ့ဒါဆွဲထားရတာပုံစံရသိပါမယ်သိမကြီးကြီးကြောင်ဘူးအဲ့တော့အဲ့ဒါလေးကစားပါလို့ခွဲတယ်အခုလောလောဆယ်တော့ထောက်ထောက်မှာဒါကြီးတယ်ပုံကြီးလိုက်တယ် slide ကြီးမှာပါအဲ့တော့တို့ဒီမှာကြီးတယ်ဟိုပါဦးစိတ်လုံးပဲဘာလဲစိတ်လုံးပဲနာမည်ကစား Okay, now to go C2. C2 ကအေး C ရေဘယ်လောက်တော့? 200 ကျန်တာတော့အတူတူပဲ. Position နဲ့အတူတူပဲ. ခုဒီမှာရိုက်ထည့်လိုက်တယ်ဒီလား. ဒါပါလို့တေချာလဲပြီနေတော့. ပတိရဲ့လိုဒီမှာ A C ရေညံ့နေတယ်ဒီမှာရိုက်ချတယ်. အကယ်လို့မရှိတဲ့ဟာတွေကို A C ရေ 2000 နဲ့ 2004 လောက်ဆိုရိုက်ချကြည့်တယ်. ဒီ. ညာ. ဟောဒီကောအဲ့ဒါတက်. 200 2004 လောက်တော့ main b
ုံအလူဝါ PDF PDF ဟေးတော့ကျွန်တော်မလုပ်ပြီးမလို့ဆိုတော့အဲ့အခုလက်ရှိဒီမှာဘာတွေပါရှိနေတော့ tracing နေလက်ရှိအဲ့ information တွေကိုတက်ပါထည့်ပြီးတော့ပို့ပေးမယ်ပေါ့ဒီအခုတော့ဘယ်လိုပို့မလဲဆိုရင်ကိုနီး Google Drive ထဲမှာပြတာ Free Money နဲ့သင်တဲ့ Google Drive နော် Google Drive သုံးပြီးပြောတာလေ Google Drive ကနေပြီးတော့ပို့ပြီး Google Drive နဲ့ပို့ပြီးတော့ဒီထဲမှာ attach တွေ့ပြီးတော့လာပို့ပြီး Prime နဲ့အဲ့တော့အဓိက data ထည့်တာပေါ့ data ထည့်တဲ့အချိန်ကိုပို့ပြီးအောင်ပေါ့ဒါနော်အဲ့ဒီကောင်လေးအခုလက်ရှိလုပ်ရတာ model 1ဆွဲတဲ့ဟာလေပြောရတာလေ model 1ဆွဲတဲ့ဟာကိုပြောတာရှိတယ် model 1ဆွဲထားတဲ့ဟာကိုလောက်ပြီးလောက်ပြီးဆိုရင်ဒီကောင်ကိုကောင်းကောင်းဆွဲလို့ရတယ်ဒါပေမဲ့ဆွဲရင်နောက်တစ်ပတ်ကျရင်ဆွဲတယ်ဒါတော့တဲ့ data ထည့်တဲ့ဒီကောင်ကိုပြီးအောင် model 1က model B ရဲ့ဒီပြီးအောင်ပေါ့ model တစ်ခုလုံးပြီးရဲ့ဒါဆိုရင် model B ရဲ့အခါမှာ model 1မှာမပြောထားခဲ့တဲ့ဟာမပြောထားခဲ့တဲ့လုပ်နေတဲ့ဟာမာမတီးရဲ့လေးထုတ်တာလို့ရေးထုတ်တာလို့နောက်လုပ်ရတဲ့ဟာဒီကောင်ဒီထဲတောင်